Aung mien ye ni sat khon ko bai swae saung mu so ra lou yu lo ya ba de sai ta sai ma pisi ta khu to we de sai ya ayang ta ma o tabo cha lun lo naw ta kha pisi we ye a di sai ma be to we chin ni de yang ne tu a min ta lu yauk cho ni lo la ma hou ba bu ta man yauk yi pai shin ma ni ma kaung lo sia wen twa pya de a di sia wen ka san tat yin ပြောလိုက်တဲ့စကားတွေကိုကြားလိုက်ရပြီးဘာစီမှတော့မတော့ရသေးပဲနဲ့ကိုခံစားနေရတဲ့ဝေဒနာတစ်ဝက်လောက်တက်တာသွားတယ်လို့ခံစားလိုက်ရတယ်။တငယ်ချင်းတယောက်ကလူတယောက်နဲ့မိတ်ဆက်ပြီးတယ်။အဲ့ဒီလူနဲ့စကားနှိမ့်ငယ်ပြောပြီးချိန်မှာသူ့ကိုအယံခင်သွားတယ်။ငယ်ပေါင်းကြီးပေါ်တယောက်လိုခံစားမိတယ်။သူနဲ့လည်းအမြဲတမ်းတွေ့ဆုံပြီးစကားတွေပြောချင်နေမိတယ်။အဲ့ဒါတွေဘာဖြစ်လို့လဲ?ဘာကြောင့်သူတို့အပေါ်ခင်တွယ်ရင်းနှီးမှုဖြစ်သွားရတာလဲအကြောင်းကသူတို့မှာကိုယ်ပိုင်ဆွဲဆောင်မှု personal magnetism ရှိနေကြလို့ပါကိုယ်ပိုင်ဆွဲဆောင်မှုဟာရုပ်ချောတာမချောတာနဲ့မဆိုင်ပါဘူးသူတို့ရဲ့အတန်အကြည့်ကိုဟန်အမူအရာတွေဟာဆွဲဆောင်မှုရှိကိုရှိနေလို့ပါကိုယ်ပိုင်ဆွဲဆောင်မှုဟာရုပ်ချောတာမချောတာနဲ့မဆိုင်ပါဘူးသူတို့ရဲ့အတန်အကြည့်ကိုယ်ဟန်အမူအရာတွေဟာဆွဲဆောင်မှုရှိကိုရှိနေလို့ပါဒီလိုလူမျိုးတွေဟာတစ်ဖက်သားအပေါ်ကြီးမားတဲ့လွှမ်းမိုးမှုရှိလို့လုပ်ငန်းလုပ်ရင်အောင်မြင်တတ်ကြတယ်အဲ့ဒီလူမျိုးဟာခေါင်းဆောင်တယောက်ဖြစ်ရင်လဲမိမိနောက်လိုက်တပည့်တွေအပေါ်ဩဇာရှိတယ်လို့သူဖြစ်ချင်တာကိုနောက်လိုက်တွေလှုပ်ချင်အောင်စွမ်းဆောင်နိုင်တယ်ဥပမာ personal magnetism ကိုနိုင်ငံခေါင်းဆောင်ကြီးတွေဖြစ်ကြတဲ့အိန္ဒိယကမဟာတမဂန္ဒီဘူဂျိုအောင်ဆန်းအမေရိကန်သမ္မတဂျွန်အက်ဖ်ကနေဒီစသူတွေမှာရှာရှာပါပါတွေ့ရပါတယ်ဝမ်းနည်းစရာကောင်းတာကအဲ့ဒီကိုပိုင်ဆွဲဆောင်မှုမျိုးကိုမကောင်းတဲ့နိုင်ငံခေါင်းဆောင်တွေမှာလည်းတွေ့နိုင်ပါတယ်ဥပမာဟစ်တလာမူဆိုလီနီစတဲ့ခေါင်းဆောင်တွေမှာ personal magnetism ဆွဲဆောင်နိုင်အောင်ကြီးမားလွမ်းတာကြောင့်သူတို့ပြောတာမှန်သမျှကိုသူနိုင်ငံသားတွေကအမှားအမှန်မဝေဖန်မပိုင်းခြားနိုင်ပဲလုံးဝထောက်ခံခဲ့ကြလို့ကဘာကြီးကိုအများကြီးထိခိုက်ပျက်စီးသွားစေခဲ့တယ်။အဲ့ဒီလို personal magnetism ရှိသူဟာအလုတ်လုတ်ရင်အောင်မြင်မှုရကြတယ်။ဘာဖြစ်လို့လဲဆိုတော့သူ့ကိုလုံးဖို့ကင်ဘတ်တွေကူညီကြသလိုသူဟာလူတိုင်းနဲ့ပေါင်းသင်းဆက်ဆံရေးပြည်လဲလို့ရလူချစ်လူခင်ပေါများလို့ရကြောင်းပါကိုယ်ပိုင်ဆွဲဆောင်မှုဟာအများအားဖြင့်လူရဲ့ပင်ကိုယ်ဗီဇအရေးအချင်းပါဒါပေမဲ့စိတ်ထဲမကြပါနဲ့ New York Times Bestselling အယောင်ရဆုံးစာရင်းဝင်စာအုပ်တစ်အုပ်ဖြစ်တဲ့ How to Think Like a CEO ကိုရေးသားတဲ့စာရေးဆရာမ Debra Bindan ကအခုလိုပြောပြခဲ့ပါတယ် Personal Development Personal Magnetism ဆိုတာမွေးရပါအရေးချင်းလို့ဆိုပေမဲ့အောက်မှာဖော်ပြထားတဲ့အချက်တွေကိုလေ့ကျင့်လုံဆောင်ပေးခြင်းဖြင့်မိမိတို့ရဲ့ကိုယ်ပိုင်ဆွဲဆောင်မှုတိုးတက်လာအောင်လုပ်ယူနိုင်ပါတယ်တဲ့သူပြောပြတဲ့အချက်တွေကတန်းတူညီမျှဆက်ဆံပါလူတိုင်းကိုယာရုမျက်နှာနှိမ်နာချမ်းသာတာစိတ်ရတာတွေကိုမခွဲခြားပဲတန်းတူညီမျှဆက်ဆံပါမိမိစိတ်ကိုအကောင်းမြင်စိတ်မွေးပါမိမိကိုယ်တိုင်ကအကောင်းမြင်စိတ်ရှိမှတခြားသူတွေကလည်းကိုယ့်အပေါ်မှာအကောင်းမြင်စိတ်ရှိကြမှာပါမေတ္တာဆိုတာအသွားပြန်ရှိပါတယ်သူများအကြောင်းမကောင်းပြောတာအတင်းပြောတာတွေရှောင်ကြဉ်ပါကိုနေဟန်မတ်မတ်ထားပါတချို့ကထိုင်နေရင်ဖြစ်ဖြစ်မတ်တဲရဲ့ရင်ဖြစ်ဖြစ်ပကုံးကိုရှော့ချလို့ခါလီကုန်းနေတတ်ကြတယ်အဲ့ဒါဟာစိတ်တဲကြနေသူတွေရဲ့ကိုဟန်အမူအရာပါခန္ဓာကိုယ်ကိုတက်တက်မမတ်ထားသူတွေဟာသူတို့ကိုယ်သူတို့အပြည့်အဝယုံကြည်မှုရှိသူတွေယုံကြည်သူတွေဖြစ်ကြပါတယ်စကားမပြောခင်စဉ်းစားပါစကားကိုမပြောခင်ခဏလေးစိုင်းပြီးကိုပြောတဲ့စကားဟာရှင်းလင်းပြီးအတိတ်ပဲရှိမရှိဆိုတာအရင်စဉ်းစားပါရှင်းလင်းတယ်ဆိုတာတိချာမှစကားကိုစပြောပါအောင်မြင်တဲ့ CEO တယောက်ဟာအစည်းအဝေးမစတင်ခင်သူရုံးကန်းထဲမှာတယောက်တည်းစကားပြောတာကိုအတန်ထွက်လေ့ကျင့်လေးရှိတယ်။သူပြောတာရှင်းရဲ့လား။သူ့အတန်နေအတန်ထားဟာတစ်ဖက်သားအတွက်နှစ်လိုဝယ်ဖြစ်ရဲ့လား။သူစိတ်ကြိုက်မဖြစ်မချင်းသူ့စကားပြောကို
အကျဉ်းချင်းလေ့ကျင့်နေတတ်တယ်အလော30မလုပ်ပါနဲ့စကားပြောတာလမ်းလျှောက်တာပြုတ်မှုလှုပ်ရှားတာတွေမှာအလော30မလုပ်ပါနဲ့အလော30လုပ်တဲ့သူတွေကိုလူအများကယုံကြည်မှုနေကြပါတယ်ဒါကြောင့်တည်တည်ငြိမ်ငြိမ်နဲ့ပြုတ်မှုလှုပ်ရှားစကားပြောတာမျိုးလုပ်ပါစကားကိုတူတူနဲ့ရှင်းအောင်ပြောပါစကားပြောရမှာတွဲဝိုင်းပြောနေတာမဟုတ်ပဲတစ်ဖက်သားနားလည်လွယ်အောင်တူတူနဲ့ရှင်းရှင်းပြောတဲ့အကျင့်လုပ်ပါဥပမာလေးတွေထည့်ပြောပါအရေးကြီးတဲ့အချက်လေးတွေကိုစိတ်ဝင်စားပွဲဥပမာလေးတွေနဲ့ပြောပြရင်နားထောင်သူကစိတ်ဝင်စားသလိုသင်ပြောတဲ့အချက်ကိုနားလည်လက်ခံပါလိမ့်မယ်အဝေးစားကိုစမတ်ကြကြဝေပါဟိုးတန်အဝေးစားတွေကိုဝေးရမယ်လို့မဆိုလိုပါဒါပေမဲ့စမတ်ကြတဲ့အဝေးစားကိုတတရရဝေးစင်တက်ဖို့လိုပါ रे အဝေးစားကိုမတက်မရဝေးထားသူတယောက်ဟာတစ်ဖက်သားရဲ့ယုံကြည်မှုရဖို့ခဲရင်ပါ रे အမားကိုဝန်ခံပါအမားလုံးမိပြောမိရင်အမားကိုရိုးရိုးသားသားဝန်ခံဖို့ဝန်မလေးပါနဲ့ပထမဆုံးတွေးဆုံမှုဟာအရေးကြီးတယ်တစုံတယောက်ကမိတ်ဆက်ပြီးလို့လူတယောက်နဲ့ပထမဦးဆုံးဆက်ဆံတာဟာအရေးကြီးတယ်လက်ဆွဲနှုတ်ဆက်ရင်သူ့လက်ကိုအားရပါရကင်ဆွဲနှုတ်ဆက်ပါသူ့မျက်စိကိုကြည့်ပြီးစကားပြောပါရင်ထဲကလှိုက်လိုက်လဲလဲဝမ်းသာတဲ့အတန်မျိုးဖြစ်ပါစေလက်တွေ့ဆန်းကြည့်ပါမကြခင်တင်းမွားမှာထူးထူးခြားခြားပြောင်းလဲတိုးတက်လာတာကိုမြင်တွေ့လာရပါလိမ့်မယ်အောင်မြင်ရင်းနည်းဆက်ရှိအတင်းပြင်းစကားတွေကိုနားမထောင်ပါနဲ့ဘာတွေတွေးတယ်ဘာတွေစဉ်းစားတယ်ဆိုရဲတင်းစိတ်ကိုတင်းထိန်ချုပ်လို့ရပါတယ်ဒီတော့စိတ်ကိုမှန်မှန်ကန်ကန်တွေးတတ်အောင်ထိန်ချုပ်တတ်မယ်ဆိုရင်တင်းဟာသူများတွေထက်တာလွန်တဲ့စွမ်းအားကြီးတရက်ကိုရရှိလာပါလိမ့်မယ်မှန်မှန်ကန်ကန်တွေးတတ်သူဟာတခြားသူတွေတွေးခိုင်းတာမျိုးမလုပ်တတ်ဘူးအောင်မြင်သူတွေကိုကြည့်ပါသူတို့မှာမှန်မှန်ကန်ကန်တွေးပြီးဆုံးဖြတ်တတ်တဲ့အခြေတစ်ခုရှိတယ်သူတို့ဟာဆုံးဖြတ်ချက်မချခင်မှာလူအပ်တဲ့အချက်လက်တွေကိုရှာဖွေစုဆောင်းထက်ကြတယ်။သူများတွေပြောတာအကြံပေးတာတွေကိုနားထောင်ထက်ကြပါတယ်။ဒါပေမဲ့အဆုံးမှာသူတို့ဘာသာစဉ်းစားဆင်ခြင်ပြီးဆုံးဖြတ်ချက်ချထက်ကြတယ်။မမှန်ကန်ကန်တွေးတဲ့သူဟာစဉ်းစားရမှာအရေးကြီးတဲ့အဆင့်နှစ်ခုကိုအမြဲတမ်းလှုပ်တတ်တယ်။ပထမအဆင့်ကသူဟာရလာတဲ့အချက်လက်တွေကကောလာဟလာရီတဆင့်စကားတဆင့်ကြားလာပြီးအခြေမြင့်မရှိတဲ့သတင်းတွေတဖက်သက်ပြောဆိုမှုတွေကိုဖယ်ထုတ်လိုက်တယ်။ဒုတိယအဆင့်မှာသူဟာကျန်တဲ့အချက်လက်တွေကိုနှမျိုးနှမ်းစာခွဲခြားလိုက်ပြန်တယ်။အရေးကြီးတာနဲ့အရေးမကြီးတာတွေပါ။အရေးကြီးတဲ့အချက်လက်တွေသာတင့်ကိုမှန်မှန်ကန်ကန်တွေးတတ်ဖို့အထောက်အကူပြုပါလိမ့်မယ်။ကျန်တဲ့အချက်လက်တွေဟာအကျိုးမရှိလို့မေ့ပြလိုက်ပါ။ဝမ်းနည်းစရာကောင်းတာကလူအများစုဟာသူတို့တွေးတာစဉ်းစားတာဆုံးဖြတ်ချက်ချရမှာကောလာဟလာသတင်းတွေအခြေမြင့်မရှိတဲ့သတင်းတွေတပုတ်လေလွင့်ပြောစကားတွေအပေါ်အခြေခံတတ်ကြတယ်။ဒါကြောင့်လေသူတို့ရဲ့ဆုံးဖြတ်ချက်တွေဟာကြေကွဲဝဲနေရခြင်းကြာရှုံးခြင်းတို့နဲ့ပဲအဆုံးသတ်သွားကြတယ်။မမှန်ကန်ကန်တွေးတဲ့သူတွေဟာအဲ့လိုမဟုတ်မမှန်တဲ့အချက်လက်တွေကိုလက်မခံရုံသာမကအနေရည်ရီအဖြစ်နားမထောင်ပဲရှောင်ရှားတတ်ကြတယ်။မမှန်ကန်ကန်တွေးတဲ့သူဟာလူတစ်ယောက်ကလူတွေပြောနေကြတယ်ကျွန်တော်ဈေးတွေကကြားလာတယ်စသဖြင့်စကားဆလိုက်နားအောင်မထောင်တော့ပါဘူးဘာဖြစ်လို့လဲဆိုတော့ तू သိနေတယ်အဲ့ဒီလူပြောမဲ့တရင်ချက်လက်တွေဟာအခြေမြင့်မရှိပဲ तू ကြားထားတာတွေကို तू ထင်ရမြင်ရတွေထည့်ပေါင်းပြီးပြောတာဖြစ်တယ် तू စကားကိုနားထောင်လို့အကျိုးမရှိအောင်မကပဲသူ့ရဲ့ဆုံးဖြတ်ချက်ကိုပါထိခိုက်လာနိုင်လို့နားမထောင်တာပါဒီနေရာမှာကြုံတော့ဂရိနိုင်ငံကအတွေးခေါ်ပညာရှင်ကြီးဆိုကရတီရဲ့အတွေ့အကြုံလေးတစ်ခုရေးပြခြင်းပါတယ်။တနည်းမှာသူ့စီကိုအတင်းပြင်းအလွန်ပြောတတ်တဲ့လူတယောက်ရောက်လာပါတယ်။ပညာရှင်ကြီးကလည်းဒီလူဟာအတင်းပြောတတ်သူဆိုတာသိထားပါတယ်။အဲ့ဒီလူဟာရောက်ရောက်ချင်းမှာပဲအခုလိုစကားဆာပါတယ်။ဆရာကြီးခမညာဒီမနက်ကပဲကျွန်တော်ဆရာကြီးနဲ့ပတ်သက်တဲ့သတင်းတစ်ခုကြားခဲ့ပါတယ်။ပညာရှင်ကြီးကသူ့ကိုစကားမဆက်ဖို့လက်ကာထားလိုက်ပြီးအခုလိုပြောလိုက်ပါတယ်
မင်းရဲ့တဲ့င်းကိုနားမထောင်ခင်ငါမင်းကိုမေခွန်းတောင်းကူမင်းမယ်အဲ့ဒီမေခွန်းတွေမင်းဖြေပြီးမှငါမင်းရဲ့တဲ့င်းကိုနားထောင်မယ်ကွာဟုတ်ပြီလားဟုတ်ကဲ့ပါဆရာကြီးပထမဆုံးမေခွန်းကမင်းပြောမဲ့တဲ့င်းမှာကောင်းတာပါသလားမပါပါဘူးဆရာကြီးတကယ်တော့နေအောင်ငါဒုတိယမေခွန်းဆက်မိမယ်မင်းရဲ့တဲ့င်းမှာအကျိုးရှိတာပါသလားမပါပါဘူးဆရာကြီးဒါပေမဲ့အေးကွာနောက်ဆုံးဖြစ်တဲ့တတရမေခွန်းမေးအောင်မယ်မင်းပြောမဲ့တဲ့င်းကအမှန်အကန်တဲ့င်းလားအဲ့ဒါတော့အသေးချာမသိပါဘူးဆရာကြီးကျွန်တော်ကြားရသလောက်ဆိုရင်ဟာကွာမင်းရဲ့တဲ့င်းကကောင်းတာလည်းမပါဘူးအကျိုးလည်းမရှိဘူးပြီးတော့တဲ့င်းမှန်မှန်မှန်မသေးကြပဲနဲ့ငါ့ကိုဘာဖြစ်လို့အချိန်ကုန်ခံပြီးလာပြောနေရတာလဲကွာငါမှလှုပ်เสียအလုပ်တွေရှိတယ်မင်းရဲ့အရင်မရအဖက်မရတဲ့ဇကားတွေကိုနားထောင်ဖို့အချိန်မရှိဘူးဒီနေရာကမင်းအခုချက်ချင်းထွက်သွားစမ်းကွာဒါကြောင့်မို့လဲဆိုကရတီဟာအတွေ့အခေါ်ပညာရှင်ကြီးဖြစ်နေတာကိုသူဟာအဲ့လိုအတင်းပြင်းဇကားတွေအချိန်မြင့်မရှိတဲ့ဇကားတွေအကျိုးမဲ့ဇကားတွေကိုနားမထောင်ပဲသူ့ခေါင်းထဲကိုမဝင်ရောက်ရအောင်ကြိုတင်တားဆီးကာကွယ်ထားတယ်မမှန်ကန်ကန်တွေးတဲ့သူဟာတငယ်ချင်းတွေတခြားသူတွေအလကားပေးတဲ့အကြံတွေကိုမယူတတ်ဘူးအလကားပေးတယ်ဆိုကြတဲ့ကတန်ဖိုးရှိတဲ့အကြံတွေမဖြစ်နိုင်ပါဘူးတန်ဖိုးရှိတဲ့အကြံဆိုရင်သူတို့ဟာတင့်ကိုဘယ်မှာအလကားပေးပါမလဲသူတို့အဲ့ဒီအကြံကိုအကောင့်ထဲပေါ်နေတော့ပြီဒါပေမဲ့သူဟာစိတ်ချယုံကြည်ရသူအတွေ့အကြုံများသူတွေစီကအကြံဉာဏ်တွေကိုထိုက်တဲ့တန်ဖိုးပေးပြီးယူတတ်ကြပါတယ်မမှန်ကန်ကန်တွေးတဲ့သူဟာခံစားချက်ပါလာရင်ဆုံးဖြတ်ချက်မှားတတ်တယ်ဆိုတာကိုသိကြတယ်။ဒါကြောင့်သူတို့ဟာရလာတဲ့အချက်လက်တွေကိုကြောင်းကျူးဆက်ဆက်ပြီးဆုံးဖြတ်ချက်ချရမှာခံစားချက်ကိုပေးဖယ်ထားကြတယ်။ဥပမာမိမိရဲ့မိတ်ဆွေတယောက်ကိုမထိခိုက်စေရအောင်တွေးပြီးဆုံးဖြတ်ရင်မှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်လာမှာမဟုတ်ဘူး။ James D. Duke ဆိုသူဟာကြောင်းမနေဘူးဘူး။သူ့ဘာသာလေ့လာရင်စာအုပ်ဖတ်တတ်တယ်ဒါပေမဲ့စာမရေးတတ်ဘူး။ဒါပေမဲ့သူ့ရဲ့အရေးစင်းတစ်ခုကမှန်မှန်ကန်ကန်တွေးတဲ့ဆုံးဖြတ်တတ်တယ်။သူဟာအရေးမပါတဲ့အရာတွေနဲ့အချိန်မပြုံးတတ်ဘူး။နောက်ပြီးသူဟာလူကျင်တဲ့အချက်လက်တွေအစုံလင်ရပြီဆိုတာနဲ့ချက်ချင်းဆုံးဖြတ်ချက်ချတတ်တယ်။တနေ့မှဂျိန်းကသူ့တငယ်ချင်းကိုပြောပြတယ်။သူဟာဆက်လက်ရောင်းတဲ့စိုင်းပေါင်း2000ကိုနိုင်ငံအနှံ့မှာဖွင့်ဖို့ကြံနေတယ်လို့တငယ်ချင်းဟာအံ့ဩသွားပြီးအခုလိုပြန်ပြောတယ်။ငါနဲ့မိတ်ဆွေတယောက်တွဲပြီးဒီမျိုးမှာဆိုင်နှဆိုင်ဖွင့်ထားတယ်။အဲ့ဒီဆိုင်နှဆိုင်နဲ့တော့ငါတို့နှစ်ယောက်ဟာအလုပ်တွေများပြီးဂျင်းဂျင်းလဲနေကြတယ်။မင်းခုဆိုင်ပေါင်း2000ကိုဖွင့်မယ်ဟုတ်လား။ဂျိမ်းမင်းမှားမယ်နော်ဘလုတ်စမ်းပါနဲ့ကွာ။ဂျိမ်းကအခုလိုပြန်ပြောတယ်။မှားမယ်ဟုတ်လား။ငါဘဝမှာအမားတွေအများကြီးလုံးခဲ့ပြီးပြီ။ဒါပေမဲ့ငါအမားတွေလုံးမအောင်ကြောက်ပြီးဆက်မလုပ်ပဲမနေခဲ့ဘူးဒီတခါတော့ငါအမှန်ကိုလုပ်တော့မယ်အခုငါအကြံစီအတွက်လိုအပ်တဲ့အချက်လက်တွေကိုငါ6လလောက်စူးစမ်းရှာပြီးလေ့လာပြီးမှငါဆုံးဖြတ်ချက်ချတာပါဂျိမ်းဟာသူ့ဆုံးဖြတ်ချက်အတိုင်းအမေရိကန်နိုင်ငံအနှံ့မှာဆက်လက်ရောင်းနေဆိုင်တွေလိုက်ဖွင့်တယ်အခက်အခဲတွေအများကြီးတွေ့တယ်ဒါပေမဲ့နှစ်နှစ်အကြာမှာသူ့ဆုံးဖြတ်ထားခဲ့တယ်လို့ဆက်လိဆိုင်ပေါင်း2000ကိုနိုင်ငံအနှံ့မှာဖွင့်လှစ်နိုင်ခဲ့တယ်။ဝင်ငွေတန်းချီရလာတယ်။သူလည်းမီလီယနာတစ်ယောက်ဖြစ်လာခဲ့တယ်။ Duke University ဆောက်ဖို့ဒေါ်လာတန်းပေါင်းများစွာလှူဒန်းလိုက်တယ်။အခုရေးပြခဲ့တာတွေကိုဖတ်ပြီးရင်မမှန်ကန်ကန်တွေးတတ်ဖို့ဘလောက်အရေးကြီးတယ်ဆိုတာကိုသဘောပေါက်ပြီလို့ထင်ပါတယ်။ဒါဆိုရင်အဲ့ဒါကိုအလေးချက်တစ်ခုဖြစ်အောင်လုပ်ပေါ့။အခုချိန်ကစပြီးအတင်းပြင်းစကားတွေအချိန်မြင့်မရှိတဲ့စကားတွေအကျိုးမဲ့စကားတွေကိုနားမထောင်ပါနဲ့ Facebook တွေကအရင်မရအဖက်မရစာတွေ comment တွေကို live ဖတ်မနေပါနဲ့တင်ကောင်းတဲ့ကိုအမိုက်တွေအဝင်မခံပါနဲ့အမိုက်တွေနဲ့ပြည့်ကျက်နေတဲ့အုံနှောက်ဟာမကြည်မလင်ဖြစ်နေမယ်ဒါဆိုရင်အကြံသစ်ညံသစ်တွေထွက်ပေါ်လာမှာမဟုတ်တလို့မှန်ကန်တဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်မှာလည်းမဟုတ်လို့ပါအောင်မြင်ရင်းဤစကိုတင့်ပြီးတန်တွေကဖဲထုတ်ထားရမယ့်စကလုံးနပိုလီယန်ဟေးက
တီထွင်ပညာရှင်ကြီးသောမတ်အက်ဒီဆန်နဲ့မော်တော်ကားတီထွင်ခဲ့သူဟင်နရီဖို့ဒိုနဲ့ပတ်သက်ပြီးအခုလိုပြောပြခဲ့မှုပါတယ်။ယနေ့တိုင်ထင်ရှားကြော်ကြားသူတွေထဲမှာကျွန်တော်သဘောအကျဆုံးပုဂ္ဂိုလ်ဟာတီထွင်ပညာရှင်ကြီးသောမတ်အက်ဒီဆန်ပါ။အက်ဒီဆန်ဟာဆင်းရဲတဲ့မိသားစုကပေါက်ဖွားလာခဲ့တယ်။သူဟာအတန်းကြောင်းကိုစုစုပေါင်းရက်သက်တစ်ပတ်ဆက်နှစ်ပတ်ပဲတက်ခဲ့ရတယ်။သူဟာနားလေကောင်းကောင်းမကြရဘူးသူ့မှာဒီလိုချိုးရင်းချက်တွေရှိနေပါလျက်နဲ့ဘာကြောင့်ထင်ရှားကြော်ကြတဲ့တီထွင်ပညာရှင်ကြီးတယောက်ဖြစ်လာခဲ့ရတာလဲသူ့မှာဘာရည်ချင်းတွေများရှိလို့လဲဆိုတာသိချင်လို့သူနဲ့တွေ့ဆုံမေးမြန်းဘူးတယ်အက်ဒီဆန်ဟာကျွန်တော်သိသမျှလူတွေထဲမှာစိတ်လုံရှားခြင်းမရှိပဲအလွန်တည်ငြိမ်တဲ့လူတယောက်ပါသူစိတ်တူဒေါသထွက်တော့ကျွန်တော်တခါမှမတွေ့ဘူးပါဘူးသူ့မှာအကြောက်တရားလည်းမရှိဘူးသူ့ရဲ့ကြာရှုံးမှုတွေအတွက်ဘသူ့ကိုမှလည်းအပြစ်ပုံမချတတ်ဘူးသူဟာသူ့ကိုယ်သူကြီးကျယ်တဲ့ပုဂ္ဂိုလ်တယောက်လို့မခံစားမိဘူးနှလုံးသားထဲမှာကိုယ့်ကိုယ်ကိုနှိမ်ချစိတ်အမြဲရှိနေတယ်အဲ့ဒါတွေဟာသူ့ကိုကြီးမြတ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်လာစေတယ်လို့ကျွန်တော်ထင်ပါတယ်တခါမှကျွန်တော်ဟာသူ့ရဲ့လျှက်စစ်မိလုံကိုတီထွင်မှုအချိန်ပေါင်းတစ်ထောင်ဆန်းသက်ခဲ့တဲ့အကြောင်းကိုမေးမြန်းနေရင်အခုလိုမေးခွန်းတစ်ခုမေးလိုက်ပါတယ်အက်ဒီဆန်ခမညာတကယ်လို့အဲ့ဒီလျက်စစ်မီလုံစမ်းသက်တာမအောင်မြင်ခဲ့ဘူးဆိုရင်ခမညာအခုဘာလုပ်နေမှာလဲသူ့မျက်လုံးတွေဟာရုတ်တရက်ဝင်းလက်သွားတယ်သူကျွန်တော်မျက်နှာကိုစစ်စစ်ကြည့်ရင်အခုလိုပြန်ဖြေပါတယ်မင်းနဲ့အခုလိုစကားပြောပြီးအချိန်ဖြုန်းနေမဲ့အစားငါစမ်းသက်ခံထဲမှာအလုံးလုံးနေပြီပေါ့တဲ့သူပြောချင်တာကအဲ့ဒီလျှက်စစ်မီးလုံးကိုတီထွင်တာမအောင်မြင်မချင်းဆက်လက်စမ်းသက်နေမယ်လို့ဆိုလိုတာပါ။သူဟာအကြိမ်တစ်ထောင်မကပဲအကြိမ်ပေါင်းတစ်သောင်းမကတသိန်းဖြစ်နေပါစေ။သူစမ်းသက်တာမအောင်မြင်မချင်းလက်လျှော့မဲ့သူမဟုတ်ပါဘူး။ကျွန်တော်ကသူ့ကိုနောက်ထပ်မေးခွန်းတစ်ခုဆက်မိလိုက်ပြန်တယ်။လျှက်စစ်မီးလုံးကိုတီထွင်မှုအကြိမ်ပေါင်းများစွာစမ်းသက်မှုတွေလုပ်နေတော့မှလျှက်စစ်မီးလုံးကိုတီထွင်မှုမဖြစ်နိုင်ဘူးဆိုတဲ့အတွေးမျိုးခမည်းကောင်းတဲ့မှာတခါမှပေါ်မလာခဲ့ဘူးလားသူကအခုလိုပြန်ဖြေပါတယ်မဖြစ်နိုင်ဘူးဆိုတဲ့အတွေ့ငါကောင်းတဲ့မှာတခါမှပေါ်မလာခဲ့ဘူးပါဘူးဘာဖြစ်လို့လဲဆိုတော့မဖြစ်နိုင်ဘူးဆိုတဲ့စကားလုံးကိုငါပြီးတယ်တဲ့ကနေဖြုတ်ထားလို့ပါအဲ့ဒီအခါကျမှကျွန်တော်အက်ဒီဆန်ရဲ့တီထွင်မှုတွေနဲ့အောင်မြင်မှုတွေရနေတဲ့လျှို့ဝှက်ချက်တစ်ခုတွေးလိုက်ရတယ်အဲ့ဒါကသူကောင်းတဲ့မှာမဖြစ်နိုင်ဘူး impossible ဆိုတဲ့အတွေးမျိုးလုံးဝမရှိဘူးဆိုတာပါကမ္ဘာပေါ်မှာမော်တော်ကားကိုပထမဆုံးတီထွင်ခဲ့တဲ့အမေရိကန်နိုင်ငံတတိယကြီး Henry Ford ဟာတရက်မှာသူ့ engineer တွေကိုသူ့ရုံးခန်းထဲကိုခေါ်လိုက်တယ်သူတို့ရောက်လာတဲ့အခါတတိယကြီး Ford က engine ပုံစံဆွဲထားတဲ့စာရွက်တရက်ကိုထုတ်ပြီးအဲ့ဒီ engine ကိုလှုပ်ခိုင်းလိုက်တယ် engine ဟာနောက်ထပ်မဲ့ V8 မော်တော်ကားတက်မှာတက်စင်ဖို့စလင်နာရှစ်လုံးပါတဲ့အင်ဂျင်ပါအဲ့ဒီအချိန်ထိမော်တော်ကားတွေအတွက်ထုတ်လုပ်ထားတဲ့အင်ဂျင်တွေဟာစလင်နာ၄လုံးတက်တွေပဲဖြစ်ပါတယ်သူအင်ဂျင်နီယာတွေဟာဒီဇိုင်းစာရွက်ကိုကြည့်ပြီးသူတို့ချင်းချင်းတိုင်ပင်ကြတယ်သူတို့တိုင်ပင်ပြီးရတဲ့တတိယကြီးကိုစလင်နာရှစ်လုံးတက်အင်ဂျင်ကိုလှုပ်ဖို့မဖြစ်နိုင်ဘူးလို့ပြောကြတယ်တတိယကြီးကမင်းတို့ဖြစ်အောင်လှုပ်ကြအချိန်ဘလောက်ကြာကြာအရေးမကြီးဘူးအဲ့ဒါမရမချင်းမင်းတို့တီထွင်တာကိုရက်လို့မရဘူးကဲအခုပဲမင်းတို့အလုပ်ခန်းကိုသွားပြီးစလုပ်ကြတော့လို့ပြောလိုက်လို့အင်ဂျင်နီယာတွေအားလုံးအခန်းထဲရထွက်သွားကြတယ်အင်ဂျင်နီယာတွေဟာတတိယကြီးကိုကြောက်ရတယ်လို့အလုပ်လည်းအပြုတ်မခံနိုင်လို့အလုပ်ရုံထဲသွားကြပြီးချက်ချင်းအလုပ်စလုပ်ကြတယ်ဒီလိုနဲ့6လကြာသွားတယ်ဆလင်ဒါ၈လုံးတက်အင်ဂျင်ဖြစ်မလာသေးဘူးနောက်ထပ်6လထပ်ကြာသွားပြန်တယ်ဆလင်နာရှစ်လုံးတက်အင်ဂျင်ဖြစ်မလာသေးဘူးအင်ဂျင်နီယာတွေဟာအမျိုးမျိုးကြံစတရီတော်လုံးကြပေမဲ့ဆလင်ဒါရှစ်လုံးတက်အင်ဂျင်ဖြစ်မလာပါဘူးတနည်းပြည့်တဲ့နေ့ရောက်လာပါပြီတတိယကြီး4ဟာအင်ဂျင်နီယာတွေကိုခေါ်တွေ့ပြီးအခြေအနေကိုမေးကြည့်တယ်သူတို့ကတတိယကြီးလိုချင်တဲ့ရှစ်လုံးတက်အင်ဂျင်ကိုလှုပ်ဖို့နီလန်းကိုရှာမတွေ့ဘူးပဲပြောနေကြတယ်ဒါပေမဲ့တတိယကြီးကစိတ်မလျှော့ပဲဆက်လုပ်ကြအချိန်ဖြုံးမနေကြနဲ့အခုသွားလုပ်ကြလို့ပြောပြီးအင်ဂျင်နီယာတွေကိုပြန်နှင်လွှတ်လိုက်တယ်။အင်ဂျင်နီယာတွေဆက်ကြိုးစားကြတယ်။သူတို့ V8 အင်ဂျင်လုံးကိုရုတ်တရက်တွေးလိုက်ကြတယ်။အ
အဲ့ဒီအင်ဂျင်ကိုတက်ပြီး V8 မော်တော်ကားကိုထုတ်လုပ်လိုက်ကြတယ် V8 မော်တော်ကားဟာအင်ဂျင်ပါဝါကြီးလို့အမေရိကန်နိုင်ငံမှာလူကြိုက်အများဆုံးမော်တော်ကားဖြစ်လာခဲ့ပါတယ်တတိကြီးဟာဘာကြောင့် V8 အင်ဂျင်ကိုမဖြစ်ဖြစ်အောင်လှုပ်ခိုင်းရတာလဲသူဟာလေသောမတ်အက်ဒီဆင်လိုပဲမဖြစ်နိုင်ဘူး impossible ဆိုတဲ့စကားလုံးကိုသူ့အပိဒံတဲကနေဖယ်ထုတ်ထားလို့ပါမဖြစ်နိုင်ဘူးလို့မတွေးသူတွေဟာအောင်မြင်သူတွေဖြစ်လာကြတာပါအထက်ကအကြောင်းအရာတွေဟာနေပိုလီယံဟေးပြောပြခဲ့တာတွေပါဒီနေရာမှာမဖြစ်နိုင်ဘူး impossible ဆိုတာကိုမသိတဲ့လူငယ်တယောက်ရဲ့တကယ်အဖြစ်မှန်လေးကိုပြောပြချင်ပါတယ်သူ့နာမည်ကဂျော့ဒန်စစ်ပါသူဟာအမေရိကန်နိုင်ငံဘာကလေးတက္ကသိုလ်မှာသင်္ချာဘာသာရဲ့သင်ယူနေတဲ့နောက်ဆုံးနှစ်ကျောင်းသားပါ1939ခုနှစ်ရဲ့နေ့တစ်နေ့မှာသူဟာစာသင်ခန်းကိုနောက်ကျပြီးရောက်လာတယ်။ကျောက်တင်ပုံပေါ်မှာသင်္ချာပုံစံမိခွန်းနှစ်ခုရေးထားတာကိုတွေ့တော့အင်စာပေးတာလို့ထင်ပြီးသူ့စာအုပ်မှာမိခွန်းတွေကိုကူးယူလိုက်တယ်။သူကအဲ့ဒီအကြောင်းကိုနောက်ပိုင်းမှာခုလိုပြန်ပြောပြပါရစေ။ကျွန်တော်အိမ်ရောက်တာနဲ့အဲ့ဒီပုံစံတွေကိုစာတွေ့တယ်။ဒီပုံစံတွေဟာအရင်ပုံစံတွေနဲ့မတူဘဲအရန်ခံနေတယ်။ဒါပေမဲ့ကျွန်တော်အဲ့ဒီပုံစံတွေကိုနေရောညပါတွက်လိုက်တာတပတ်ကြာမှဖြေရတယ်ကျွန်တော်ကသင်္ချာပါမောက္ခဂျာစီနေမင်းကိုအင်စာတင်တာနောက်ကျသွားတယ်လို့တောင်းပန်ပြီးအဖြေလွှာတွေကိုပေးထားခဲ့တယ်ဒန်ဇယ်ဟာအဲ့ဒီအချိန်ထိသင်္ချာပုံစံနှစ်ပုံဟာအင်စာပေးတာလို့ပဲထင်နေတယ်ဒါပေမဲ့တကယ်တော့အဲ့ဒီနှစ်ပုံဟာကမ္ဘာပေါ်ကရှိသမျှတက္ကသိုလ်တွေကအဖြေရအောင်မတွက်နိုင်တဲ့ပုံစံတွေပါအဲ့ဒါကိုပါမောက္ခနေမင်းကနမူနာဖြစ်ရေးပြထားခဲ့တာပါနောက်တစ်ပတ်အကြာမှာပါမောက္ခနေမင်းဟာတခြားတက္ကသိုလ်ကတင်ချာပါမောက္ခတွေကိုဖိတ်ခေါ်ပြီးကမ္ဘာပေါ်မှာဖြည့်ရှင်းမရတဲ့ပုံစံနှစ်ပုဒ်ကိုကျောင်းသားဒန်စစ်ကဖြည့်ရှင်းနိုင်ကြောင်းရှင်းပြလိုက်ပါတယ်သူတည်းဟာကမ္ဘာပေါ်ကတင်ချာပညာရှင်တွေအကြားမှာပြန့်နှံ့သွားခဲ့တယ်ဒန်စစ်ကခုလိုပြောပြတယ်တကယ်လို့ကျွန်တော်အဲ့ဒီပုံစံနှစ်ပုံဟာအင်စာပေးတာမဟုတ်ပဲကမ္ဘာပေါ်မှာဖြည့်ရှင်းမရတဲ့ပုံစံတွေကိုနမူနာပြပေးထားတာလို့သိခဲ့ရင်အဲ့ဒီပုံစံတွေရဲ့အဖြေရှာတာကိုအစောကြီးကတည်းကလက်လျှော့လိုက်မှာပါတဲ့ဒန်စစ်ရဲ့အဖြစ်ပြန်ဟာမဖြစ်နိုင်ဘူး impossible ဆိုတာကိုမသိလို့မဖြစ်နိုင်တာကိုလှုပ်ပြခဲ့တဲ့သက်သေပါလူတော်များများဟာအလုပ်တစ်ခုကိုစတင်မှုဖြစ်ဖြစ်တည်ထွင်မှုတစ်ခုခုကိုလှုပ်ဖို့ဖြစ်ဖြစ်စားလို့ဖို့စိတ်ကူးလိုက်တိုင်းသူတို့ရဲ့ကောင်းတဲ့မှာဖြစ်မှဖြစ်ပါမလားဖြစ်နိုင်ပါမလားဆိုတဲ့တန်တရားအတွေ့ဝင်လာတတ်ပါတယ်အဲဒီကနေမဖြစ်နိုင်ဘူးဆိုတဲ့ယုံကြည်စိတ်ဝင်လာတယ်ဒါပေမဲ့အောင်မြင်သူတွေရဲ့ကောင်းတဲ့မှာအဲ့ဒီလိုအတွေ့မျိုးမဝင်လာပဲဖြစ်နိုင်တယ်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့ယုံကြည်စိတ်ပဲရှိနေတယ်အဲ့ဒါဟာအောင်မြင်သူတွေနဲ့မအောင်မြင်သူတွေရဲ့စိတ်ဓာတ်ချင်းကွာခြားချက်ပါတကယ်လို့တင်းဟာမဖြစ်နိုင်ဘူးလို့စိတ်ထဲမှာတကယ်ယုံကြည်လိုက်ပြီဆိုရင်ဘာအကျိုးဆက်တွေဖြစ်လာမလဲဆိုတာတွေးမိပါရဲ့လားမဖြစ်နိုင်ဘူးဆိုတဲ့ယုံကြည်စိတ်ပေါ်လာပြီဆိုတာနဲ့မဖြစ်နိုင်တဲ့အကြောင်းပြချက်တွေစင်ကြယ်စင်လက်တွေတင်းကောင်းထဲမှာတတိတန်းကြီးတန်းစီပေါ်လာပါလိမ့်မယ်အဲ့ဒါတွေကိုတင်းစဉ်းစားလေလေအဲ့ဒီအကြောင်းပြချက်တွေစင်ကြယ်စင်လက်တွေကိုမှန်ကန်တဲ့အကြောင်းခိုင်လုံတယ်လို့ထင်လာလေလေဖြစ်လာလိမ့်မယ်ဒီတော့ငါလုံးမဲ့အရာဒါမှမဟုတ်လုံလန်းစားကိစ္စတွေဟာတကယ်ပဲမဖြစ်နိုင်ဘူးလို့စိတ်ထဲမှာလုံးဝယုံကြည်သွားမယ်။ဒါဆိုရင်တင်းဟာလှုပ်ချင်တဲ့အလုပ်ကိုစမလုပ်ဖြစ်တော့ပါဘူး။ဒါမှမဟုတ်အလုပ်စလုပ်ရင်လည်းတစ်ချိန်နှစ်ချိန်လောက်ပဲကြိုးစားပြီးလက်လျှော့ရက်ပစ်လိုက်ပါလိမ့်မယ်။ဒါကြောင့်မဖြစ်နိုင်ဘူးဆိုတဲ့အတွေးဟာအောင်မြင်ခြင်းစိတ်ရှိသူတွေအတွက်အင်မတန်ကြီးမားတဲ့စိုးကျိုးကိုပေးပါလိမ့်မယ်။မေးစရာမေးခွန်းတစ်ခုရှိပါလိမ့်မယ်ဒါဆိုရင်အောင်မြင်သူတွေမှာဖြစ်မှဖြစ်ပါမလားဆိုတဲ့တန်တရားအတွေးမျိုးမပေါ်လာနိုင်ဘူးလားလို့ပါမှန်ပါတယ်သူတို့လည်းပထမတော့အဲ့ဒီတန်တရားအတွေးပေါ်လာကြပါတယ်ဒါပေမဲ့မဖြစ်နိုင်ဘူးဆိုတဲ့အတွေးကိုဖျောက်ပြီးဖြစ်ကိုဖြစ်ရမယ်လို့သူတို့စိတ်ထဲမှာဒုံဒုံချဆုံးဖြတ်လိုက်ကြတယ်အဲ့ဒီတော့သူတို့ခေါင်းထဲမှာဖြစ်နိုင်တဲ့နည်းလမ်းတွေတစ်မျိုးပြီးတစ်မျိုးပေါ်လာပါတယ်အဲ့ဒီနီလန်းတွေကအဖြစ်နိုင်ဆုံးနဲ့လက်တွေ့အကျဆုံးနီလန်းကိုပထမဆုံးစံကြည့်တယ်။မအောင်မြင်ရင်နောက်တနည်းနဲ့ကြိုးစားပြန်တယ်။အက်ဒီဆင်ရဲ့လျှက်စစ်မီးလုံးတီထွင်တယ်လို့ပေါ့။အလင်းအောင်ထွက်နိုင်မဲ့တက္ထုနန်းကြိုးကို
တမျိုးပြီးတမျိုးမအောင်မြင်မချင်းဆန်သက်တယ်အမျိုးတစ်ထောင်မြောက်တတုနန်းကျိုးမျိုးကြမြောက်နာကြမှအလင်းအောင်ထုတ်ပေးနိုင်တာကိုတွေ့ရှိသွားတယ်အချုပ်အားဖြင့်ပြောရရင်တင်းအောင်မြင်ကြီးပွားခြင်းရင်မဖြစ်နိုင်ဘူး impossible ဆိုတဲ့စကားလုံးကိုသိရင်တည်းကသင်စိတ်ကူးတဲ့ကအပီးပိုင်းဖဲထုတ်ထားလိုက်ပါအဲ့ဒီစကားလုံးကိုလည်းစိုးစင်းလေးမျှတော့မတွေ့မိပါစေနဲ့ရောင်လို့တောင်ပါဇက်ကမဟာမိပါစေနဲ့အဲ့ဒီစကားလုံးပါတဲ့စကားပြောသူရဲ့စကားကိုနားမထောင်ပါနဲ့သူနဲ့ဝေးဝေးနေအောင်ရှောင်ထွက်သွားပါဘာကြောင့်လဲဆိုတော့အဲ့ဒီစကားလုံးဟာတင့်ကိုလူဘဝမှာကြာရှုံးခြင်းဆိုတဲ့နွန်နဲ့ကိုဆွဲနှစ်ထားလိုက်မှဖြစ်လို့ပါ